မင်္ဂလာနေနဲ့ခင်ပါရှင်မီစီမတက်ဖီယိုအစီအစဉ်စတင်ပါပြီမီစီမတက်ဖီယိုအစီအစဉ်ကိုဝါရှင်တန်ဒီစီမြို့ကနေရိုက်ကူးတင်ဆက်ပေးနေတာပါမိကန်ပြားစုမှာကိုဗစ် -19 ရောဂါကူးစက်မှုရေးပေါ်ခြင်းတွေကြောင့်မီစီမတက်ဖီယိုရုပ်သံစီစဉ်တွေကိုရာရီပုံစံပြောင်းပြီးထုတ်လွှင့်ပေးနေတာဖြစ်ပါရဲ့ရှင်โอเคလန်ဒန်မြို့မြန်မာတမ်းမကြီးဟောင်းဦးကျော်ကြမင်းဟာလုံချိုရဲ့အရာချင်းချောက်မှုတွေနဲ့ကြုံနေရတာကြောင့်လန်ဒန်မြို့ရဲတပ်ဖွဲ့နဲ့ဗြိတိရှားနိုင်ငံသားရေးဒနာသဟာရနဲ့ဖွံ့ဖြိုးရေးယုံကိုတိုင်ကြားထားတယ်လို့မြန်မာ Accountability Project အဖွဲ့ဒါရိုက်တာ Christopher Gunness ကပြောပါတယ်ဩဂတ်စ်လ14ရက်နေ့စနေနေ့ညနေပိုင်းကလေးကစစ်ကောင်စီဘက်ကလူတချို့ကလန်ဒန်မြောက်ပိုင်းဥကြော်စွာမင်းဆက်ပြီးတော့နေထိုင်နေတဲ့အိမ်ပြေဘက်မှာတွာလာနေတာချင်းချောက်စောင့်ကြည့်နေတဲ့အနေအထားတွေကိုတွေ့ရတယ်လို့ပြောပါတယ်ဒါကြောင့်ဦးကျော်စွာမင်းရဲ့လုံခြုံရေးအတွက်သက်ဆိုင်ရာအားနာပိုင်တွေကိုအကြောင်းကြားထားတယ်ဆိုပြီးတော့မြန်မာ Accountability Project အဖွဲ့ဒါရိုက်တာ Christopher Gunness ကပြောပါလိမ့်စစ်ကောင်စီဘက်ကလူတချို့ကဦးကျော်စွာမင်းကိုချင်းချောက်တယ်ဆိုတဲ့ဆူဆွဲချက်နဲ့ပတ်သက်လို့တော့စစ်ကောင်စီဘက်ကတစုံတရာတုံ့ပြန်ချက်မရသေးပါဘူးတမ်မတ်ကြီးဟောင်းဦးကျော်စွာမင်းကိုတည်ယုံကိုပေးမဝင်တဲ့ဖြစ်ရဖြစ်ပြီးတဲ့နောက်ပိုင်းမြန်မာစစ်ကောင်စီဘက်ကတမ်မတ်တစ်တယောက်ခန့်ထားလိုက်တယ်လို့ဒါကိုပြည်ထောင်စုရကအတိအမှတ်ပြုတ်လိုက်ပြီဖြစ်ပါလိမ့်ဒါပေမဲ့လည်းဦးကျော်စွာမင်းဟာမြန်မာတမ်မတ်ကြီးနေမှာပဲဆက်ရှိနေပြီးတော့အင်ကိုဖယ်ပေးဖို့စစ်ကောင်စီဘက်ကဖိအားပေးတာတွေရှိခဲ့ပါတယ်။အခုလိုဦးကျော်စာမင်းကိုလုံခြုံရေးအရာချင်းချောက်တဲ့အပြုမှုတွေကိုလှုပ်ဆောင်နေတဲ့သူတွေဟာလက်ရှိ UK အစိုးရကိုယ်တိုင်ကတပ်တမန်အဖြစ်အသိမှတ်ပြုပြီးတော့လက်ခံထားတဲ့လန်ဒန်မြန်မာတန်ရုံတာဝန်ရှိသူတွေပါဝင်ပတ်သက်နေတာကြောင့်ဒါဟာတပ်တမန်ချင်းဝတ်ကိုဖောက်ဖျက်ပြီးတော့ကျူးလွန်ရာရောက်တဲ့ဆိုပြီးတော့ UK အာဏာပိုင်အနေနဲ့စုံစမ်းစစ်ဆေးမှုတွေပြုလုပ်ကြဖို့နဲ့ဒီလိုချင်းချောက်တဲ့အပြုမှုတွေကိုရပ်တန့်ပေးဖို့မြန်မာ Accountability Project အဖွဲ့ကတောင်းဆိုထားပါတယ်။ဒီလားဆမ်မိုင်းတော့ကလည်းနယူးယောက်မြို့မှာရှိတဲ့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ဦးကျော်မိုးထွန်းကိုအသက်အန္တရာယ်ချိန်ဆမှုတွေရှိခဲ့တာကြောင့်နယူးယောက်မြို့ရဲတပ်ဖွဲ့ကဒီကိစ္စနဲ့ဆက်နွယ်ပြီးတော့ပတ်သက်နေတဲ့သူနှစ်ယောက်ကိုဖမ်းဆီးထိန်းသိမ်းခဲ့တာပါစက်တင်ဘာလကြာလို့ရှိရင်လက်ရှိတပ်မကြီးတာဝန်တပ်တန်းကုံဆုံသွားမဲ့ဦးကျော်မိုးထွန်းနေရာကိုစစ်ကောင်စီဘက်ကတခြားတစ်ယောက်နဲ့အစားထိုးပြီးတော့ခန့်အပ်ဖို့ကြိုးစားနေတာဖြစ်ပြီးတော့ဘသူကိုတပ်မကြီးအဖြစ်ခန့်အပ်မလဲဆိုတာကိုရှိလာတဲ့မှာကျင်းပမဲ့ကုလသမဂ္ဂထွေထွေညီလာခံမှာမဲခွဲဆုံးဖြတ်ကြမှာလည်းဖြစ်ပါတယ်အမေရိကန်ဒေါ်လာနဲ့မြန်မာကျပ်ငွေလဲလှယ်နှုန်းကပြင်ပငွေလဲဈေးကွက်မှာဒေါ်လာကို1940ထိအမြင့်ဆုံးနှုန်းကိုတကြောပြန်ပြီးတော့ရောက်လာပါလေ။ဘိုးဘန်ကတော့ငွေလဲနှုန်းဒီထက်တက်မလာဘူး။နီလန်တချို့နဲ့ထိန်းချောင်းသွားမယ်လို့ဘိုးဘရဲ့ဒီဥက္ကဋ္ဌဦးဝင်းတော်ကဗီဒီယိုကိုပြောပါလေ။တို့ထိန်းချုံနေဆိုတဲ့အပိုင်းမှာနှစ်ပိုင်းရှိပါတယ်။ဒေါ်လာဈေးဆိုတော့ကိုလိုချင်းလိုဈေးကိုထိန်းချုံလို့မရဘူး။ဒါတော့ဖက်ဒီနဲ့ဒီကူပေါ်မှာဒေရောင်းဝယ်ပြအောင်လေဘယ်လိုအဖြစ်နဲ့ဒေါ်လာကြီးညီမအုံးနဲ့ဒီကန်နဲ့ကိုယ်ကျေလို့လည်းညီမအောင်တော့ကိုယ်သိရပါဘူးဆိုတော့ကျန်းကြီးကတော့ကျွန်တော်က1900ပြင်းပါလေရှိအောင်ကျွန်တော်တို့သိမှုရထားပါဘူးလက်တလောတော့ဒေါ်လာဈေးနှုန်းထိန်းချုပ်ဖို့အတွက်ဒီရက်ပိုင်းမှာဘဏ်တွေပိတ်ထားတဲ့အတွက်မစီစဉ်ရသေးဘူးလို့လည်းသူကပြောတာပါပုတ်ကလစ်ကဘဏ်တွေကိုဩဂတ်စ်လ14ရက်နေ့ကနေ22ရက်နေ့ထိပိတ်ထားမယ်ဆိုပြီးတော့စစ်ကောင်စီဘက်ကကြေညာထားတာဖြစ်ပါတယ်ကိုဗစ်တရားလိုင်းနဲ့ကြုံနေရတဲ့မြန်မာနိုင်ငံမှာဒီသတင်းပတ်ထဲမှာကူးစက်မှုနှုန်းကျဆင်းလာပြီမြဲလေကျန်းမာရေးစောင့်ရှောက်မှုအပိုင်းမှာအားအနေချက်တွေဆက်ပြီးရှိနေတာပါဒါ့အပြင်မြန်မာနိုင်ငံမှာရောက်နေတဲ့နိုင်ငံသားတချို့လည်းနေရပြန်နိုင်ရေးမှာအခက်အခဲတွေရှိခဲ့ပါတယ်မြန်မာနိုင်ငံချင်းဌာနကတော့ထိုင်ဝမ်နဲ့တခြားထိုင်ဝမ်မှာတရားဝင်နေထိုင်ခွင့်ရတဲ့နိုင်ငံသား89ယောက်ကိုလေကြောင်းခရီးနဲ့ထိုင်ဝမ်ကိုပြန်ပို့စီစဉ်ပေးထားတယ်ဆိုပြီးတော့တင်းငွေသေးစာရှင်းပွဲမှာပြောပါတယ်။ကိုဗစ်ကရောဂါကူးစက်မှုတွေမြန်မာနေတာကြောင့်ထိုင်ဝမ်ကမြန်မာနိုင်ငံလေကြောင်းခရီးစဉ်တွေအားလုံးကိုဖျက်သိမ်းထားတဲ့အတွက်ထိုင်ဝမ်နိုင်ငံသားတွေဒီနေ့နေရပြန်နိုင်ရေးခက်ခဲနေတာပါ။ဒါကြောင့်လည်းမြန်မာထိုင်ဝမ်စီးပွားရေးလုပ်ငန်းရှင်အသင်း MTBA ကဌာနေထိုင်ပေစီးပွားရေးနဲ့ညီကြေးမှုဆိုင်ရာယုံ TECO ကိုဆက်သွယ်ပြီးတော့ကူညီတောင်းခံခဲ့ရပါလိမ့်။ MTBA နဲ့ထိုင်ဝမ်နဲ့မြန်မာသက်ဆိုင်ရာအာဏာပိုင်တွေကြားအချင်းချင်းဆက်သွယ်ပြောဆိုမှုတွေပြုလုပ်ပြီးတဲ့နောက်ပိုင်းမှာမြန်မာနိုင်ငံကလေကြောင်းလိုင်း MEA လေယာဉ်နဲ့သူတို့ကိုထိုင်ဝမ်ကိုပြန်ပို့ခဲ့တယ်ဆိုပြီးတော့နိုင်ငံခြားရေးဌာနကပြောပါရရှင်။